ငါနာမည်နေမျိုးတဲ့ငါရင်ထဲကအပျော်တွေကိုပျက်စီးသွားမှဆိုလို့ငါသိကြီးခံနေတာမင်းဘလို့အချိုးမျိုးနဲ့ပြောနေတယ်ဆိုတော့ငါကောင်းကောင်းသိတယ်အခုမင်းပေသွားတဲ့အိမ်ကြီးဆယ်တယ်ငါပြန်ဝယ်ပေးလို့ရတယ်ရှင်းတယ်နော်မင်းဆက်မပြောနဲ့တော့ပြောတဲ့ချက်ပြောပါပဲခင်ဗျားတို့ကလူတကာငွေနဲ့ပေါက်တိုင်းရကျင်နဲ့ရမယ်နဲ့ထင်နေရတယ်အစ်တခြားလူရရမယ်ကြောက်ကိုတော့မရဘူးကြာကြောက်နေမှလည်းမင်းညိုပဲဟုတ်မင်းကမင်းညိုမကဘူးမင်းမဲပဲပြန်ငါစိတ်မဝင်ခင်ဗျာမရရဆက်ပါဆက်ပါဆက်လို့ကြောက်ပါအာကြီးဟိုလူကြီးတယောက်နဲ့တောင်းပါပါဟုတ်ပါတော့ကျုပ်ကလူလိုနားလေတယ်ကျုပ်ကိုလာပြီးတော့လူလိုမဆက်ဆံတာကိုမကြိုက်တာဟာဟဲ့ကျွန်မပါစကားပြောတာဆက်